ပထမဆုံးအနေနဲ့တူညီတဲ့အပိုင်း9ပိုင်းကိုအရင်ပိုင်လိုက်ပါမယ်ပြီးတော့ရင်ပထမဆုံးအပိုင်းမှာခေါင်းဆွဲဖို့အတွက်ရလိုက်ပါမယ်ထပ်ပြီးတော့ရင်တော့ဒီဒုတိယအပိုင်းမှာဒုတိယအပိုင်းရဲ့သုံးပုံတစ်ပုံခန်းမှာဒီကိုမြင်းလေးတစ်ချောင်းဆွဲလိုက်ပါမယ်ဒီဒုတိယအပိုင်းရဲ့သုံးပုံတစ်ပုံခန်းမှာဟိုဘက်ဒီဘက်ကိုဒီအပေါ်ကဒီစဝိုင်းရဲ့အချင်းမြင်းအကွာဝေးရှိတယ်မြင်းလေးဆွဲလိုက်မြင်းလေးတွေဟိုဘက်ဒီဘက်ဆွဲလိုက်ပါမယ်ပြီးသွားပြီဆိုရင်တော့ဒီတတိယအကွက်ရဲ့အဆုံးထိအောင်မြင်ဆဲလိုက်ပါမယ်ဒါကတော့ပခုံးမြင်းဖြစ်ပါတယ်ဒါကတော့လဲပေါ့နော်ကြော်ရိုးသဘောမျိုးလဲမြင်းဖြစ်ပါတယ်ဒါပြီးသွားပြီဆိုရင်ဒီဝင်ရိုးမှာဒီအပေါ်ကချင်းမြင်းတိုင်းပဲမြင်းလေးဆွဲလိုက်ပါမယ်ကဲပြီးသွားပြီဆိုရင်တော့ဒါဟာခါယိုအတွက်နေရာဖြစ်ပါတယ်ဒီမှာပေါင်ရင်းရဲ့အစစ်ကိုဆွဲမယ်ဒီကနေဒုတိယမြောက်နှစ်ကွက်ကျော်အထိရောက်ဆွဲလိုက်ပါမယ်ဒါပြီးရင်လည်းဒါဒူကောင်းစစ်ဖြစ်ပါတယ်ဒူကောင်းစစ်ကနေဒီချီချင်းဝစ်တီကိုလည်းအောက်ဆုံးအကွက်တီရအောင်ဆွဲလိုက်ပါမယ်ဒါပြီးတော့ရင်ဒီပခုံးယူကနေပြီးတော့လက်ဆွဲပါမယ်လက်ကိုဒီအလဲမှတ်ထီရအောင်ဆွဲလိုက်ပါဒါတော့တထောင်စစ်အမှတ်ဖြစ်ပါတယ်ဒါလက်ကောက်ဝေးအတွက်နေရာဖြစ်ပါတယ်ပြီးသွားရင်တော့လက်ဖဝါးအတွက်ခြေရန်ပုံစံရလိုက်ပါမယ်ဒီရောက်မှာတော့ခြေတော့ခြေဖဝါးအတွက်ပုံစံရလိုက်ပါမယ်ဒုတိယဆက်မှာဆိုရင်ဒီဥကောင်းပိုင်းမှာမျက်နှာပုံစံပေါ်အောင်ဆွဲလိုက်ပါမယ်ဒါပြီးသွားရင်တော့ဒီပခုံးရဲ့မြင်းကနေပြီးတော့ဒီအလယ်မတ်ဒီအလယ်မတ်မှာဒီလိုဟိုဘက်ဒီဘက်မြင်းလေးဆက်ပေးလိုက်ပါမယ်ထပ်ပြီးသွားရင်ဒီခါဝင်ရိုးမြင်းကနေပြီးတော့ဒီအပေါ်တကွက်တီတီမြင်းမှတ်သွားပါမယ်ဒီနေရာနေဒီအမှတ်ကိုလမ်းပြီးဆက်လိုက်ပါမယ်ပြီးသွားရင်တော့ဒ
di elemen ma di elemen kan aku ini sebilah ni tapi ini lor di kau ini makan ni di awak kuat tomo tu kuala ma kuala aku lansa sebilah ni. Tapi dah yang diwenyu ne, di mien ne aku awi dai, di babi ma, tambah bilai pame. Bi yang di mien ye, alam makan ibu lo, di emaku, lansa bilai. Bi dah yang lo, di makan ibu, diu lansa bilai pame. Ada seni ni aro, di dua kau ni ama, mana pilih pame? Biar di sawah u, lansa pilih pame. Di cincin u yang mana le? Jukang ah, sawain teh di le sawain ni, sawain bilai pame. Biar tu lo gule, sawain dia aw, lansa bilai pame. Tapi dah yang di le ye, wenyu ni amale sawain ni deku. Pilai pame, tapi di wenyuan ni biro di tetang gue ni aku lansa pilai pame. Terang sekali ni, lekau wetiu le. Dosa le na bong dari be, cukup saya tak apa. Ikut lo bong ni apa biso ino, cobi aw, terus saya bame. Di mana tak kulu dah sih tu, no? Dah jemban ni ya pasuin di duty ya di kuali ye ni ama di luar tebo mian mian bawa dari di mili ne di luar mili sebilai pame.
ဒါဆိုရင်တော့လူပုံလေးကြာသွားပြီဖြစ်ပါတယ်နောက်ဗီဒီယိုမှာဆိုရင်အမျိုးသားပုံရေးဆွဲနည်းကိုရေးဆွဲပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ပေးပါဗျဒီနေ့ဗီဒီယိုတွေကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်